အရွယ်ရောက်သူတိုင်းစစ်မှုမထမ်းမနေရဥပဒေကိုကျင့်သုံးမယ်လို့စစ်ကောင်စီကကြေညာပြီးတဲ့နောက်မှာရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာအစည်းစစ်တာဖမ်းတာတွေပိုရှိလာတယ်လို့စုံစမ်းသိရှိရပါတယ်။ဖေဖော်ဝါရီလ18ရက်နေ့ကရန်ကုန်တိုင်းခရမ်းမြို့မှာစစ်ရုံလာဆောင်တဲ့အသက်20ကျော်လူငယ်အမျိုးသား3ယောက်အဖမ်းခံရပြီးတော့မိသားစုနဲ့အဆက်အသွယ်မရသေးဘူးလို့သူတို့နဲ့နီးစပ်သူတယောက်က RFA ကိုပြောပါတယ်။ခဏလိုက်ခဲ့ပါဆိုပြီးခေါ်သွားပြီးတော့အဲ့လိုဆက်သွယ်လို့မရတော့တာပေါ့မိသားစုကလည်းမျိုးနဲ့ရဲစခန်းကိုမေးကြည့်တော့သူတို့ကသူတို့ဖမ်းတာမဟုတ်ဘူးစစ်တပ်ကဖမ်းတာစစ်တပ်ကိုသွားမေးလို့ပြောတယ်မိသားစုကလည်းစစ်တပ်တဆွဲထားတဲ့နေရာပေါ့အာကယုံကိုလိုက်ပြီးတော့ဟိုကဝင်ဝင်မပေးဘူးလောကဆက်သွယ်ပြတ်နေတာတွေရှိတယ်ចောင်းသားလူငယ်တွေအဆောင်နေတာများတဲ့ကမာရွတ်မြို့နယ်မှာလည်းအခုရက်ပိုင်းအစည်းအဝေးစစ်တာတွေပုံများနေပါတယ်ရထားလေးအဆောင်မျိုးအဓိကအပြင်စစ်တာများတယ်။အစင်းနဲ့ပုံစံပြောင်းသွားတာတွေပြောသွားတာမျိုးရှိတယ်။ပြအစင်းစစ်တဲ့ပုံစံပြောင်းသွားတယ်ဆိုတာအဓိကအပြင်ကတော့လူပုံမှာပေးရတယ်ပေါ့နော်။အစင်းတိုင်းနဲ့ခါကြရင်အဲကမာယူကရွက်တိထဲမှာနာတော်တော်များများလှုပ်လာတာကပတ်စပို့ပုံစံပေါ့နော်။လူပုံစံအဲဓာတ်ပုံတပုံနဲ့ပါအဲ့လိုတွဲတိုင်ရတာမျိုးတွေတော့ရှိတယ်ဗျ။စစ်ကောင်စီတက်တဲ့ရဲတွေရဲ့လှုပ်ရှားမှုတွေကိုတိဖို့ဖွဲ့စည်းထားတဲ့မြို့နယ်ကင်းတောက်အဖွဲ့တွေရဲ့ပြောပြချက်အရဆိုရင်ဖေဖော်ဝါရီလ12ရက်နေ့ကနေ22ရက်နေ့အထိအစည်းအဝေးမတိုင်လို့အဖမ်းခံရတာနဲ့မတင်ကာလို့ဆိုပြီးတော့အဖမ်းခံရတဲ့ဖြစ်ရက်က10ခုထက်မနည်းရှိတယ်လို့သိရပါဗျ။ဒါပေမဲ့သူတို့ကိုဖမ်းထားတော့ပဲလားပြန်လွှတ်လိုက်ပြီလားဆိုတာကိုတော့အတိပြုဖို့ခက်တယ်လို့ RFA ကိုပြောပါဗျ။ RFA ကလေးလာချက်အရဖေဖော်ဝါရီလ13ရက်နေ့ကနေ22ရက်နေ့အထိစမ်းချောင်းအလုံးပိုတထောင်လှိုင်တာမွေပဇွန်တောင်တာကေတစတဲ့မြို့နယ်တွေမှာအစည်းအဝေး12ကြိမ်ထက်မနည်းစစ်ခဲ့ပါဗျ။လက်တွေ့အခြေအနေမှာအခုထက်အကြိမ်ရေပိုများနိုင်ပြီးတော့ဒီအထဲမှာအဖမ်းခံရတယ်ဆိုတဲ့ဖြစ်ရက်ကိုတော့မကြားရသေးပါဘူး။စကိုင်းတိုင်းဒဇယ်မြို့နယ်ကန်ထူးမရွာသား၄ယောက်လဲဖေဖော်ဝါရီလ13ရက်နေ့ကမန္တလေးမြို့ဒဒဦးစစ်ဆေးရေးဂိတ်မှာအဖမ်းခံရပြီးတော့မိသားစုနဲ့အဆက်အသွယ်မရသေးပါဘူး။ဒီရုံးမြဖြစ်ကြပါပါလေ။အဲဒီလိုဖြစ်နေတဲ့ဒီလူကြုံရင်းလို့လည်းထင်မှမထင်တာ။အဲဒီတော့သူသားတွေနိုင်ငံညာကိုရီးယားပါညာတော့ဘယ်နှတော့တဲ့။ဒီနှဆောင်ဝေးဖြည့်ပြီးတော့တခါခဏနားတဲ့အချိန်ရောပြန်လာ။ရောပြန်လာတော့ဒီလိုဖြစ်သွားတာပေါ့လေ။မတော်ဒီရုံးမြဖြစ်ကြပါပါလေ။အခုကအဆက်တွေကလုံးဝကိုပြတ်တောက်နေတော့အချိန်လို့ချိန်မှန်ကိုလည်းမသိနိုင်ဘူးပေါ့နော်။မန္တလေးမြို့မှာလည်းအခြေခံလူဒန်းစားတွေနေတဲ့ရက်ွက်တွေမှာအစည်းအဝေးပိုဆစ်လာနေပါတယ်။စကိုင်းတရနာကဂိတ်နဲ့မရယာမြို့နယ်ဘက်ကိုအထွက်စစ်ဆေးရေးဂိတ်တွေမှာလည်းအရင်ကထပ်ပို့ပြီးတော့တင်းတင်းကြပ်ကြပ်စစ်ဆေးလာတယ်လို့ပြောပါရယ်အခုဆိုရင်ည၈နာရီနောက်ပိုင်းဘယ်သူမှအပြစ်မထွက်ကြတော့သလိုလုပ်ငန်းတွေလည်းစောစောသိမ်းကြတယ်လို့မန္တလေးမြို့ကန်တွေကပြောပါရယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတော့အများပြည်သူလုံခြုံရေးအတွက်ဆောင်ရွက်နေတာလို့စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်မီဒီယာတွေကနေတဆင့်ဖေဖော်ဝါရီလ16ရက်နေ့ကပြောပါရယ်အေဇီယန်တိုင်ဖို့ပြက်ကွက်ရင်ထောင်ဒဏ်9ရက်ဒါမှမဟုတ်ဒဏ်ငွေ1000ပေးရမယ်ဆိုတဲ့အေဇီယန်ဥပဒေကိုစစ်တပ်အာဏာသိမ်းကြတဲ့ကပြန်ပြီးတော့ကျင့်သုံးနေပါတယ်ရှင်။